ဆိုတာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့တော့စီးစိမ်နဲ့မဟာစီးစိမ်ဆိုတာကောင်းစဉ်နဲ့ဝင်ငှတော်မှာဖြစ်ပါတယ်။နှစ်ကောအခန်း၈စာပိုက်၉မှာအကြောင်းမူကားငါတို့သခင်ယေရှုခရစ်သည်စီးစိမ်ရှိတော်လဲဆင်းရဲတော်မူခြင်းအပြင်သင်တို့သည်စီးစိမ်ရှိစေခြင်းကသင်တို့အတွက်ကြောင့်ဆင်းရဲခံတော်မူသောကျေးဇူးတော်ကိုသင်တို့သိကြ၏လို့တွေ့ရတယ်။ဓမ္မမိတ်ဆွေများခင်ဗျာ။တေချာလေးကယူတဆိုင်နဲ့နားဆင်ပေးဖို့တိုက်တွန်းလိုပါတယ်။ဘာဖြစ်လို့လဲဆိုရင်ဆရာတော်တော်များများကဒီကျမ်းပိုက်ကိုဟောရင်ယေရှုအားဖြင့်ငွေကြေးစည်းစိမ်ချမ်းသာမယ်ကြွယ်ဝမယ်ဆိုပြီးရယူလိုမှုကိုတက်မတ်မှုကိုလှုံ့ဆော်ပြီးဟောလို့ရှိတာတွေ့ရပါတယ်။ဒါပေမဲ့ဒီကျမ်းပိုက်ရဲ့အန်တီမရင်မှတ်ချက်ကတခန်းလုံးဖတ်မှရုပ်လုံးပေါ်တာဖြစ်ပြီးရယူဖို့မဟုတ်ပဲယေရှုကဲ့သို့ဆင်းရဲခံပြီးပေးကမ်းဖို့ဖြစ်ကြောင်းတွေ့ရပါတယ်။ခွန်အားရအောင်ဟောတာလည်းကောင်းပါတယ်။ဒါပေမဲ့ဘုရားသခင်ဖြစ်စေချင်တာကတမျိုးကိုဖြစ်နေတာကတမျိုးတလွဲချင်းခွာရနေရင်တော့လေမကောင်းပါဘူးခွာရတာကောင်းပေမဲ့ဘုရားသခင်စီကခွာဖြစ်ဖို့တော့တတိပြုကြဖို့လွန်မှာဖြစ်ပါတယ်ဒီကျမ်းပတ်ရဲ့ဆိုလျင်ကတော့မာကီဒေါနီအတင်းသားများကယေရုရှလင်မြို့မှာရှိတဲ့အစာခေါင်းပါလို့ဆင်းရဲဒုက္ခရောက်နေကြတဲ့အယုံကြည်သူများကိုလှူတကယ့်သူအတူယူပြီးမင်းတို့ကောရင်သူအတင်းသားများကလည်းစေရနာတထာတရားရှိရှိနဲ့ယေရုရှလင်မြို့မှာရှိတဲ့ယုံကြည်သူများကိုလှူကြပါဆိုပြီးတော့မှကောရင်သူအတင်းသားများကိုတိုက်တွန်းနှိုးဆော်တဲ့အခါမှာပေးကမ်းခြင်းနဲ့ပတ်သက်လို့ယေရှုကိုအုံမပေးပြီးရှင်းပြတဲ့ကြမ်းချက်ဖြစ်ပါတယ်။အတိတ်ဘယ်ကတော့ယေရှုခရစ်ဟာသူ့မှာရှိတဲ့ကောင်းကင်ဘုံစီးစဉ်ကိုပမာဏမပြုဘဲလောကီသားများရဲ့အကျိုးကိုကြည့်ပြီးလောကတိုင်မှာမိမိအသက်ကိုပေးကမ်းခြင်းအပြင်ယုံကြည်သူများကိုစီးစိမ်ရှိစေဖို့အတွက်ဆင်းရဲခံပြီးကျေးဇူးပြုခဲ့တယ်ဆိုတာမင်းတို့သိကြတယ်။ဒါကြောင့်ထိုနည်းတူပြုကြရမယ်လို့ပြောချင်တာဖြစ်ပါတယ်။ဆိုရကတော့ယေရှုစီမှာစီးစိမ်ရှိပေမဲ့ဆင်းရဲခံခြင်းအပြင်ထိုစီးစိမ်မင်းတို့စီကိုရောက်လာပြီးမင်းတို့ကိုယ်တိုင်ဟာလည်းထိုစီးစိမ်ကိုပိုင်ဆိုင်ရရှိတော်သူဖြစ်လာသလိုပဲမင်းတို့လည်းဆင်းရဲခံကြပါပေးကမ်းစွန့်ကြဲပြီးဆင်းရဲခံကြပါဒါဆိုရင်မင်းတို့အားဖြင့်သူတို့လည်းစီးစိမ်ရှိလာကြလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်ဒီအထိကတော့ခရစ်တော်အားဖြင့်မိမိခံရတဲ့ငွေကြီးစီးစိမ်ဥစ္စာကိုပေးကမ်းပြီးအဆင်းရဲခံခြင်းအားဖြင့်ဆင်းရဲတဲ့အယုံကြည်သူများကိုစီးစိမ်ရှိလာအောင်ပြုဖို့ဖြစ်ပါတယ်ဆိုရကတော့သင်ဟာပေးကမ်းခြင်းဘိသိက်သူတို့ဘာကိုစီးစိမ်ရှိစေခြင်းပိတ်သိက်ရှိတော်သူဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်။ဆက်လက်ပြီးဝိညာဉ်ရေးရမှာစီးစိမ်ဖြစ်တဲ့မဟာစီးစိမ်အကြောင်းကိုရှင်းပြပါမယ်။ကိုလသဲခန်း1စာပေ29မှာတပားမျိုးသားတို့တွင်ဤနဲ့နဲသောအရာနဲ့ဆိုင်သောမဟာစီးစိမ်ကမဟာစီးစိမ်ကအဘယ်မြလောက်ကြီးသည်ကိုတန်ရှင်းသူတို့သည်သိစေခြင်းကဘုရားသခင်အလိုတော်ရှိထိုစည်းစိမ်ကဘုံအတီကိုမျောလင့်ခြင်းအကြောင်းတည်းဟုသောသင်တို့အထဲ၌တည်တော်မူသောခရစ်တော်ပေတည်းလို့ပြောတာတွေ့ရတယ်။ထိုစည်းစိမ်ကတော့ဝိညာဉ်ရေးရာစည်းစိမ်ဖြစ်ပြီးအလွန်ခန္ဓာပြီးမှအလွန်ကြည်မြတ်တဲ့မဟာစည်းစိမ်ဖြစ်ပါတယ်။ထိုမဟာစည်းစိမ်ကတော့ယုံကြည်သူရဲ့အထဲမှာရှိတဲ့ခရစ်တော်ဖြစ်ပါတယ်။ဒီနေ့ပြောမှဆိုတော့တန်ရှင်သောဝိညာဉ်တော်ဖြစ်ပါတယ်။ဆိုရကတော့ခမဲတော်ဘုရားကကျွန်တော်ကိုမဟာစီးစိမ်ရှိစေလိုတဲ့အခါမှာကျွန်တော်ကိုသူ့ရဲ့တပါတီးသောသားတော်ယေရှုခရစ်တော်ကိုပေးတယ်။ယေရှုခရစ်ကလည်းကျွန်တော်ကိုမဟာစီးစိမ်ရှိစေလိုတဲ့အခါမှာသူ့ရဲ့အသက်ကိုဆွနဲ့အထိဆင်းရဲခြင်းကိုခံခြင်းအပြင်ယုံကြည်သူများကိုသူ့ရဲ့ဝိညာဉ်ကိုပေးတယ်။သူခရစ်တော်ရဲ့ဝိညာဉ်တည်ဟူသောတန်ရှင်းသောဝိညာဉ်တော်ကိုရရှိသောသူတိုင်းဟာမဟာစီးစိမ်ကိုပိုင်ဆိုင်ရရှိတော်သူအချင်းချင်းဖြစ်ကြတယ်။ယူရလူတွေတပားအမျိုးသားတွေဆိုတာမရှိတော့ဘူး။ခရစ်တော်၌တလုံးတဝတည်းဖြစ်ကြတယ်လို့ပြောချင်တာဖြစ်ပါတယ်။ထိုမဟာစီးစိမ်ကိုရရှိတော်ယုံကြည်သူများကိုလည်းဆင်းရဲခံခြင်းအပြင်သူတပားကိုခရစ်တော်တည်ဟူသောမဟာစီးစိမ်ကိုရရှိစေတော်သူဖြစ်ဖို့ခရစ်တော်ကမဟာစီစားချက်နဲ့အမိန့်ပေးညွှန်ကြားထားတယ်ဆိုတော့တွေ့ရပါတယ်။မဿဲအခန်း28စာပေ19ကိုကြည့်ပါပြောချင်တာကတော့
ခရစ်တော်အတွက်ကြောင့်အစင်းရခံပြီးသူတပါးတို့ကိုအေဝံဂေလိသတင်းကိုကြားပြောပါသင်ပြောတဲ့ယေရှုခရစ်တော်ကိုယုံကြည်လက်ခံတော်သူအထဲမှာသခင်ယေရှုခရစ်တော်ရဲ့ဝိညာဉ်တည်ဟုသောတန်ရှင်သောဝိညာဉ်တော်လာရောက်ကင်းဝတ်ခြင်းအဖြစ်ထို့သူဟာမဟာစည်းစိမ်ရှိတော်သူဖြစ်လာမယ်ဒါဆိုရင်သင်ဟာသူတပါးကိုမဟာစည်းစိမ်ရှိရှိတော်သူဖြစ်လာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှစ်ခေါက်ပါတရားတော်ကြားတဲ့အချိန်အစပြီးငါဟာသူများကိုမျှော်လင့်တော်သူမဟုတ်ဘူးငါသူများရဲ့မျှော်လင့်ချက်ဖြစ်တယ်ယုံကြည်သူအချင်းချင်းကိုစည်းစိမ်ရှိစေတော်သူဖြစ်တယ်သူတပါးကိုခရစ်တော်တည်ဟူသောမဟာစည်းစိမ်ရှိစေတော်သူဖြစ်တယ်ဆိုပြီးတော့မှကိုယ့်ကိုမြင်ပါစတင်လှုပ်ဆောင်ပါဒါဆိုရင်သင်ဟာယုံကြည်သူအချင်းချင်းကို၎င်းသူတပါးကို၎င်းစီးစိမ်နဲ့မာစီးစိမ်ရှိစေတော်သူဖြစ်လာလိမ့်မယ်လို့ပြောကြရင်လည်းအနေကုန်ချောပါရယ်ဘုရားသခင်နဲ့တင်တို့ကိုကောင်းချီးပေးပါစေတော့အာမင်